Hello, alam bem mengelaba. Am sike shen yudo shen nema ne jusule bale. Nwa dia di am sike shen yudo shen nego. Seske mura di bu soye. Seske le lo tebo do so shi bale. Mago sawa go kai ne shen nebo pone bame. Pe ye bula de kumbo kone bame. Hina mara di yura banya nego api yule bame. Pe ye inse de go to bame. Shibu kone bame. Hina mara di dia ma bunza go yule bame. ကိန်းနဲ့ PVS ထွက်လိုက်ပါမယ်။ဒီနေ့သားမှာထွက်လိုက်ပါမယ်။ဇုံးကိုညနေကြည့်ထပ်ပါမယ်။ပြီးညနေမှာရက်ကြည့်ထပ်ပါမယ်။အဲ့ဒီပိုင်းကိုနှိပ်ပါမယ်။ပြီးဒီအစားလေးကိုကလေးချပါမယ်။ရက်ကြည့်ထပ်ပါမယ်။ဒလေးပိုင်းကိုနှက်လိုက်ပါမယ်။ဒီစားလေးကိုကလေးချပါမယ်။ဒီလိုပုံစံပေါ်လာပြီဆိုရင်တော့မင်းလွယ်တယ်လို့ဆွဲလို့ရပါပြီ။ ဒီစားလေးကိုကလေးချပါမယ်ရက်ကြီးထပ်ပါမယ်ပြီးဒီလေးပွဲနဲ့ဖြတ်လိုက်ပါမယ်ဒီထပ်ပါထားလိုက်ပါမယ်ပြီးဒီစားလေးကိုကလေးချပါမယ် ထပ်ကြည့်ထပ်ပါမယ်အဲ့ဒီပါလုပ်ပါမယ်ဒီလိုပုံစံလေးပဲထားလိုက်ပါမယ်ပြီးရိုးရိုးလေးပါမယ်ဒီလျာလေးကိုကောက်ထိုးပြွေးကိုပြလိုက်ပါမယ် ပြီးညနေမှာဖိုတဲမှာတော့ဖေးဖိုစင်းလို့ယူလိုက်ပါမယ်ဒီလျာလေးကိုကလာတေးရှင်နေဆိုရင်တော့မှာရှေ့ဖေးဆိုပြီးရှိပါတယ်ဒီရှေ့ဖို့ရှင်နေလိုက်ပါညနေမှာမင်းနဲ့တက်တက်ကလာလေးတွေကိုထည့်ပြလို့ရပါတယ်အစင်းအောင်လေးပဲထည့်လိုက်ပါမယ်အောင်းလေးကိုလည်းအစင်းအောင်လေးပဲထည့်လိုက်ပါမယ်ဒီနေ့မှာတော့ပြောင်းလေးထည့်လိုက်ပါမယ် အောင်းလေးကိုလည်းအပြောင်းလေးပဲထားလိုက်ပါမယ်ဒီနေ့ထားမှာထားလိုက်ပါမယ်ပြီးရင်အစဲတွေကိုတော့ပါမယ်အစဲတွေကမတော့ရှိဘူးဆိုရင်တော့ဒီမှာအစဲရှေ့ဆိုပြီးရှိပါတယ်ဒီအစဲရှေ့ပေါ်မှာမိုးဆိုပြီးရှိပါတယ်ဒီမိုးကိုလည်းချက်ချက်လိုက်ပါညနေကမင်းမလွယ်တဲ့ပုံစံကိုယူလို့ရပါတယ်ဒီပုံစံလေးကိုယူလိုက်ပါမယ်မဆူဖြစ်ရဲဆွဲလိုက်ပါမယ် ဒီစားလေးကိုဖိပဲကြည့်ပလိုက်ပါမယ်ဒီနေ့ထားမှာထားလိုက်ပါမယ်ဒီရှိပလေးကိုကထည့်ရှင်နေဆိုရင်တော့ဒီမှာရှေ့ဖေးဆိုပြီးရှိပါတယ်ဒီရှေ့ဖေးမှာတော့မင်းနဲ့တက်တက်ကလာလေးတွေကိုထည့်ပြလို့ရပါတယ်အောင်းလေးကိုလည်းအစင်းအောင်လေးပဲထားလိုက်ပါမယ်ဒီဘက်ကဖေးတွေထည့်ရှင်နေဆိုရင်တော့ဒီမှာရှေ့ဖေးဆိုပြီးရှိပါတယ်ဒီရှေ့ဖေးကိုလည်းရှင်းနေပါမယ် ဒီပုံစံလေးထားလိုက်ပါမယ်ပြီးရင်ကောင်းထိုးလို့ဖြူရဲကိုယူပေါ်လိုက်ပါမယ်ပြီးရင်ယူတက်လိုက်ပါမယ် ဒီထားမှာထားလိုက်ပါမယ်ပြီးရင်အဖျားနဲ့နည်းချက်ပြလိုက်ပါမယ်ဒီပုံကိုလည်းနည်းနည်းသိပ်ပြလိုက်ပါမယ်ဒီပုံကိုလည်းနည်းနည်းသိပ်ပြလိုက်ပါမယ်ဒီပုံလျာကိုဒိန်းနဲ့ပြန်ဖြတ်လိုက်ပါမယ်ပြီးရင်ဒီလျာကိုနည်းနည်းသိပ်ပြလိုက်ပါမယ် ဒီထားမှာထားလိုက်ပါမယ်ဒီလျာကိုလေးကိုလေးတိတ်ပြလိုက်ပါမယ်ဒီပုံကိုလေးတိတ်ပြလိုက်ပါမယ်
ဒီဘုံကဘလို့ရှင်ဘို့ဆိုရင်တော့ဒိန်းနဲ့ဖြတ်လိုက်ပါပြီးရင်ဒီဘုံကို copy ပို့လိုက်ပါပြီးရင် color ပြောင်းပါမယ်ရှင်းပြမှာတော့ဒီအပြောင်လေးပဲထည့်လိုက်ပါမယ် online လေးကိုလည်းအပြောင်လေးပဲထည့်လိုက်ပါမယ်ဒီဘုံက control ပြပဲ copy ပို့ပါမယ်ပြီးရင်ရွက်ချက်လေးပါမယ်เออเพื่อนนั่นเนี่ยใช้ไปเลยบ้างไหมพี่ดีบุญยาก็นี่เนี่ยดีพาร์ทเลยไปเลยบ้างไหมดีเนี่ยถ้ามาถ้าบ้างไหมนี่เนี่ยเตะไปเลยบ้างเออเพื่อนนั่นเนี่ยใช้ไปเลยบ้างไหมဒီနေ့ထားပါနည်းနည်းရှင်းပြလိုက်ပါဦးမယ်ဒီနေ့ထားပဲထားလိုက်ပါမယ်ပင်ဒီလီယာလေးကို color ပြောင်းပါမယ်ဒီနေ့မှာတော့ color ကိုအပြောင်လေးပဲထားပါမယ် format ကိုတော့ပါမယ်ဒီမှာ shift ကိုညှိလိုက်ပါမယ်ရှင်းမှာတော့အပြောင်လေးပဲထားလိုက်ပါမယ် online လေးကိုလည်းအပြောင်လေးပဲထားလိုက်ပါမယ်ပင်ဒီဘုံကိုဝင်ကြည့်ပါမယ်ဒီရှိပလေးကိုနည်းနည်းသေးပြလိုက်ပါပြီးရင်အဲ့ဒီနေရာချပါမယ်ဒီနေထဲမှာချလိုက်ပါမယ်ပြီးရင် insert တော့တော့ပါမယ် shift ကိုနေပါမယ်ဒီမှာလာဒီအဝဲပုံစံလေးကိုယူလိုက်ပါမယ်ပြီးရင်ညနေမှာအဝဲတွေဆွဲလိုက်ပါမယ်ဝင်ကြလိုက်ပါမယ်အဲ့ဖဲနဲ့နေရာချပြလိုက်ပါဒီ shift လေးကတည်းကရှင်နေဆိုရင်တော့ဒီမှာ shift stand ဆိုပြီးရှိပါတယ်ဒီ shift step ပေါ်မှာ mouse ဆိုပြီးရှိပါတယ်ဒီနာကမင်းထည့်တဲ့ color လေးကိုထည့်ပြလို့ရပါတယ်အနေရောလေးပဲထားလိုက်ပါမယ်ဝင်နေနေဆုံးလိုက်ပါမယ်ဒီနေ့ထားပဲထားလိုက်ပါမယ်။ပြီးရင် insert ကိုတော့ပါမယ်။ shift ကိုနှိပ်ပါမယ်။ဒီနေ့မှာဒီဝဲပုံစံကိုယူလိုက်ပါမယ်။ပြီးရင် mouse နဲ့ဖိပဲဆွဲလိုက်ပါမယ်။ဒီစားလေးကိုဖိပဲဒီဘောင်ကိုနည်းနည်းကြီးပြလိုက်ပါမယ်။ဒီနေ့ထားမှာထားလိုက်ပါမယ်။ပြီးရင်အဲ့ဒီနေ့အပေါ်နေတင်ပြလိုက်ပါ။ဒီ shift လေးကအတင်းရှင်နေဆိုရင်ဒါဒီမှာ format ဆိုပြီးရှိပါတယ် format ဒီမှာ shift face ဆိုပြီးရှိပါတယ်။ဒီ shift ကိုလည်းရှင်းချလိုက်ပါ။ဒီနောက်ကမင်းမနေတဲ့ color တွေကိုထည့်ပြလို့ရပါတယ်။ဒီ online လေးကိုထားလိုက်ပါမယ်။ online လေးကိုလည်းပြောင်းလေးပဲထားလိုက်ပါမယ်။ဒီနေ့မှာအဖဲတင်ရှင်နေဆိုရင်တော့ဒီမှာ shift face ဆိုပြီးရှိပါတယ်။ဒီ shift face ကိုလည်းရှင်းနေပါမယ်။ဒီမှာမိမိနဲ့တက်တဲ့ပုံစံလေးတွေကိုထည့်ပြလို့ရပါတယ်ဒီပုံစံလေးကိုယူလိုက်ပါမယ်ပြီးရင် insert ကိုတော့ပါမယ်ပြီးကြောက်နေပါမယ်ပြီးရင်ညကပုံလေးတွေကိုယူလိုက်ပါမယ်ဒီပုံကိုယူလိုက်ပါမယ်ကလေးချပါမယ်ပြီးရင် insert ကိုနှိပ်ပါမယ်ဒီပုံကမင်းမထားတဲ့နေရာကိုထားရှင်နေဆိုရင်တော့ဒီမှာ layer option နှိပ်ပါမယ်ပြီးရင် info address ကိုနှိပ်လိုက်ပါမယ်ဒါဆိုဒီပုံကိုရှင်းလို့ရတော့ပါပြီပြီးရင်ဒီမှာ remote bag ကိုနှိပ်ပါမယ်ဒီထားကိုရလိုက်ပြီဆိုရင်တော့ enter ခလိုက်ပါဒီ
ကလာတဲ့ကျင်နေဆိုရင်တော့ဒီမှာကလာဆိုပြီးရှိပါတယ်ဒီနားကမေမေထက်တဲ့ကလာလေးတွေကိုထည့်ပေးရပါတယ်စင်းအောင်လေးပဲထပ်လိုက်ပါမယ် ဒီပုံလေးကလေးကိုမအောင်ဆုံးရှုပ်ပြီးပဲဆက်လိုက်ပြလိုက်ပါမယ်ပြီးရင်ဖော်မဲ့ဝင်တော့ပါမယ်ဒီမှာဂရုစပေးရှိပါတယ်ဂရုကိုနှိပ်ပါမယ်ပြီးရင်ဂရုကိုချက်လိုက်ပါမယ်ပြီးပုံလေးကအပေါ်နည်းနေပြလိုက်ပါမယ်ပြီးရင်ဒီဂရုကိုပြန်ဖြတ်လိုက်ပါမယ်ဖော်မဲ့ထုတ်တော့ပါမယ် ဒီလီယာကိုလုံးကိုရှုပ်ပြီးပဲဆက်လက်ပြလိုက်ပါမယ်ဒီလီယာငါးခုကိုပြီးရင်ဂူးဖြစ်ပါမယ်ဒီလီယာကိုဆက်လက်ကိုဖြောက်လိုက်ပါမယ်ဖောင်းမဲ့တော့ပါမယ်ဒီမှာဂူးကိုနှိပ်ပါမယ်ဂူးကိုနှိပ်လိုက်ပါမယ်ပြီးဒီပေါ်နည်းနည်းသေးပြလိုက်ပါမယ် ပြီးအဲ့မြန်နေနေရှိပြလိုက်ပါပုံကနေနေသေးပြလိုက်ပါဒီနေ့သမားထားလိုက်ပါမယ် ပြီးဒီလီယာကိုကောင်းထုတ်ပြေကွေပေါ့ပါမယ် ဒီအဝဲကိုနောက်တော့ပို့လိုက်ပါမယ်ဒီမှာဆန်ဘဲဝါဆိုပြီးရှိပါတယ်ဒီဆန်ဘဲဝါနှိပ်ပါမယ်ဒီထဲမှာထပ်ပါမယ်ဒီအဝဲလေးကကလာထည့်ရှင်နေဆိုရင်တော့ဒီမှာရှေးဖီးဆိုပြီးရှိပါတယ်ရှေးဖီးကတခြားရဲ့ထည့်ရှင်နေဆိုတော့တခြားဝင်နှိပ်ပါပြီးဒီမှာမိုးတခြားဝင်နှိပ်ပါဒီထဲမှာတော့ပိကြာအတခြားဖြစ်ကိုမရှိပါမယ်ဒီနားကမေမထက်တဲ့တခြားရဲ့တွေကိုထည့်ပြလို့ရပါတယ် ဒီတခြားကပြန်ဘူးနောက်တစ်ပြောင်းရှိနေဆိုရင်တော့တခြားကိုနှိပ်လိုက်ပါဒီရောင်းလေးပဲထားလိုက်ပါမယ်ထက်စပင်းကိုနည်းနည်းတင်ပြလိုက်ပါမယ်ဒီထားထားလိုက်ပါမယ်ဒီနားမှာစာရေးရှင်နေဆိုရင်တော့အစဲတော့တော့ပါမယ် ဝဲအောင်နေပါမယ်
ဒီပူဇော်လေးပဲရလိုက်ပါမယ်ကောင်းတော့ရင်လည်းဆက်လက်ပြပါမယ်ပြီးဒီမှာ test page ဆိုပြီးရှိပါတယ် test page ကိုလည်းရှင်းနေပါမယ်ဒီနာကမိမိနဲ့တက်တဲ့ color တွေကိုထည့်လို့ရပါတယ်ညောင်လေးပဲထားလိုက်ပါမယ်အောင်းလန်လေးကတော့အဝိုင်းလေးယူလိုက်ပါမယ်ဒီနေ့မှာအဖဲတဲ့ test ရှင်နေဆိုရင်တော့ဒီမှာ test အဖဲဆိုပြီးရှိပါတယ် test page ကိုလည်းရှင်းနေပါမယ်ဒီနေ့မှာတော့ shadow မှာတော့မင်းမနဲ့တက်တဲ့ပုံစံလေးတွေကိုထပ်ပြလို့ရပါတယ်ဒီ presentation မှာလည်းတက်တဲ့ပုံစံလေးတွေကိုထပ်ပြလို့ရပါတယ်ဒီဥစ္စာလေးယူလိုက်ပါမယ်ပြီးရင်ဇာတ်လမ်းဖွင့်စာကိုနည်းနည်းကြည့်ပြလိုက်ပါမယ်ဟောင်းထုတ်တော့ပါမယ်ဟောင်းစင်မှာတော့ခုနစနေထလိုက်ပါမယ်ဒီဇိုင်းလေးကအဖက်ထက်ထရှိနေဆိုရင်တော့ format ကိုတော့ပါမယ်ဒီမှာ test effect ဆိုပြီးရှိပါတယ် test box ကိုထည့်နေပါမယ် test box ပုံစံထလိုက်ပါမယ်ဒီပုံစံထလိုက်ပါမယ်ဒီဖိုင်တွေကိုသိရှင်နေဆိုရင်တော့ဖိုင်တွေကိုတော့သွားပါမယ်ဒီမှာ save as ဆိုပြီးရှိပါတယ် save out ကိုချိန်နေပါမယ် desktop မှာသိရှင်နေစင်ကြဒီမှာ desktop ကိုညှက်လိုက်ပါဖိုင်နေမှာတော့မိမိနဲ့တက်တဲ့အမီလေးတွေကိုထည့်ပေးလို့ရပါတယ်ပြန် save ကိုထည့်လိုက်ပါဒီဖိုင်တွေကိုပြန်ပိုက်ရှင်နေဆိုရင်တော့ဒီမှာ close ကိုညှက်လိုက်ပါဒါဆိုတော့မိမိသိတဲ့ဖိုင်ကဒီမှာ desktop မှာရလာပါပြီ။ဒါဆိုရင်ဒီမှာဒီနေ့ရှင်းပြပေးတဲ့သင်ခန်းစာလေးကိုနားလည်မိလို့မြင်နေပါတယ်။ဒီမှာဒီသင်ခန်းစာကိုကြားရတဲ့လေဆိုရင်တော့ like and subscribe လို့တော့ပြပါအောင်နော်။ကြည့်ရှုပြီးတော့တဲလေးအားလုံးကိုကျေးဇူးတင်ပါတယ်။